တောင်ကြီးမြို့ဝါပြလန်းစုံနဲ့အနောက်မြို့ပတ်လန်းအနီးတောင်ချောင်းကြီးကံအောက်ကအမှိုက်တရိုက်တွေကိုစီမံသားရေးဌာနနဲ့အရက်ဖက်အဖွဲ့အစည်းတွေပူးပေါင်းပြီးဒီကနေ့မှစတင်ရှင်းလင်းလိုက်ပါတယ်။ဒီလိုအမှိုက်ရှင်းလင်းမှုကိုအရက်ဖက်လူမှုအဖွဲ့အစည်းတွေဖြစ်တဲ့တန်လင်းချစ်သူဖွဲ့တရားဥပဒေစိုးမိုးရေးကွန်ရက်အဖွဲ့တို့နဲ့တောင်ကြီးမြို့နယ်စီမံသားရေးဌာနတို့ကပူးပေါင်းဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ်။ဒီမှာကငကိုတော့ရေထွက်ရှိတယ်ဆိုပြီးတော့ဒေသခံတွေကပြောတယ်ပေါ့နော်အသက်ကြီးပိုင်းတွေကပြောတယ်အဲ့ဒီခါကျတော့ကျွန်တော်တို့ကဒီရေထွက်တွေကိုလည်းပြန်လဲပေါ်တင်တယ်အခုကရေထွက်တွေမှာကအမိုက်တွေကပိတ်ဆို့နေတယ်နော်ခွေးတွေကောင်ပုတ်ကြီးရအစနော်တခြားမလို့အလားအဲ့ဒီဒီကိုရောင်လုံးပစ္စည်းမဟုတ်တဲ့ဟာတွေလည်းဒီမှာတွေ့နေရတယ်အဲ့တော့ကျွန်တော်တို့ကဒါကြီးကိုကျွန်တော်တို့မျိုးတန်ချင်းတာယာလပ်ပါစီခြင်းနဲ့ရေထွက်ကိုလည်းကျွန်တော်တို့ပြန်ပေါ်ခြင်းနဲ့အဲ့ဒီရွေချက်နဲ့ကျွန်တော်တို့တန်လင်သားချင်းများအဖွဲ့နဲ့ကျွန်တော်တို့တရားဥပဒေစိုးမိုးရေးကွန်ရက်နဲ့စီပင်နဲ့မွေးကုံမီနဲ့ကျွန်တော်ပူးပေါင်းပြီးဆောင်ရွက်နေခြင်းဖြစ်ပါတယ်တောင်ချောင်းကြီးကံအောင်မှာစီးစင်းလာတဲ့အမိုက်တရိုက်တွေတရိစံအသေးပုတ်တွေနဲ့ပြင်နေပြီးတော့အနံ့အသက်တွေပါမကောင်းဘူးလို့ဦးဝင်းနိုင်စိုးကပြောပါတယ်။ဒီစီစဉ်ပြီးသွားရင်ဒေသခံရက်ဖက်ဖွဲ့စည်းတွေပူပေါင်းပြီး၆နှစ်ရေမြောင်းတွေထဲမှာလည်းပြည်သူတွေအမိုက်မဆုံးပစ်ဖို့ကမ်ပိန်းတွေလှုပ်ဆောင်သွားမယ်လို့တရားဥပဒေစိုးမိုးရေးကွန်ရက်အဖွဲ့ကကြေညာပါတယ်။အမိုက်ဆေးယူတာတွေကိုစီရင်သာရေးဌာနဘက်ကအမိုက်တဲ့ရင်တွေနဲ့ပုဂ္ဂလိကအမိုက်တဲ့ရင်တွေပူပေါင်းကူညီပေးခဲ့ပါတယ်။